ကွယ်ရေးမှာလျှို့ဝှက်ချက်တွေရှိတယ်။ဘာတွေလျှို့ဝှက်ချက်ရှိလဲဆိုတော့သူတို့ဘယ်နားမှာရှိတယ်ဆိုကြပါတို့တင်နန်းသားဘလောက်ရှိတယ်ထုတ်မပြောခဲ့ဘူးပေါ့နော်ဒီမေလ28ရက်နေ့ကျမှတရားဝင်ပြည်သူလူထုကိုချပြတယ်ဒါဦးဇင်းတို့ပြည်သူလူထုဟာမင်းတပ်တို့ကဏီတို့အခုကရားတို့မှာပြည်သူတွေအရန်ခံနေရတယ်ဒုက္ခရောက်နေရစစ်ပေးရှောင်နေဆိုအများကြီးပဲဖန်စီခံရတဲ့ပြည်သူတွေအများကြီးတက်ဖြတ်ခံရတဲ့ပြည်သူတွေအများကြီးပဲအဲ့ဒီချိန်မှာဦးဇင်းတို့ပြည်သူတွေကတုံ့လုံနေကြတယ်ခြောက်ခြားနေကြတယ်စိတ်တက်တွေကြနေကြတယ်ပြည်သူကာကွယ်တပ်တွေကတင်းတန်းတက်နေတုန်းဖြစ်တဲ့အတွက်ကြောင့်မကာကွယ်ပေးနိုင်သေးဘူးပေါ့နော်မနေ့ကမှဦးဇင်းတို့တရားဝင်ဒါတင်းတန်းဆင်းပွဲလုပ်တယ်ဒါကြောင့်ဦးဇင်းတို့ MG အစိုးရအချိန်မတန်သေးလို့ဒါလေးမချပြခဲ့တာတကယ်တမ်းသူတို့အချိန်လဲတန်ရောမေလ28ရက်နေ့မှာတင်နန်းစင်ပွဲကိုတရားဝင်ချပြလိုက်ပြီဒါဆိုတော့ဦးဇင်းတို့ဒီတင်နန်းစင်ပွဲတရားဝင်ချပြလိုက်တဲ့အတွက်ကြောင့်ဌာနတစ်ခုတစ်ခုမှာ MU အစိုးရရဲ့အင်အားဘယ်လောက်ရှိလဲဌာနတစ်ခုတစ်ခုမှာ MU အစိုးရရဲ့အင်အားမနည်းဘူးရှိဦးဇင်းတို့တောင်ပိုင်းတိုင်းစစ်ဌာနချုပ်ဆိုရင်ထောင်နဲ့တောင်နဲ့ချီပြီးတော့ရှိတယ်။မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဆိုလဲထောင်နဲ့ချီပြီးတော့ကိုရှိတယ်။အရှေ့ပိုင်းတိုင်းစစ်ဌာနချုပ်မှာဆိုရင်လဲထောင်နဲ့ချီပြီးတော့ကိုရှိတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဆိုလဲထောင်နဲ့ချီပြီးရှိတယ်။အလဲပိုင်းတိုင်းစစ်ဌာနချုပ်ဆိုလဲထောင်နဲ့ချီပြီးရှိတယ်။ဒါကြောင့်ဦးဇင်းတို့ပြည်သူတွေကိုဦးဇင်းပြောပြချင်တာကဦးဇင်းတို့မှာတကယ်စစ်တင်နဲ့တက်လို့ပြင်းမြောက်အောင်မြင်သွားပြီဖြစ်တဲ့ပြည်သူကာကွယ်ရေးတပ်တွေရှိလာပြီဆိုတော့နိုင်ပွဲဟာလုံးဝမကြတော့လုံးဝကိုမကြတော့ဘူးပေါ့ဘာကြောက်လဲဆိုရင်တောင်ပိုင်းတိုင်းစစ်ဌာနချုပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်နောက်ပိုင်းတိုင်းစစ်ဌာနချုပ်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်အလယ်ပိုင်းတိုင်းစစ်ဌာနချုပ်ဆိုပြီးအဲ့ဒီပြည်သူကာကွယ်ရေးတပ်တွေဟာငါးဌာနရှိတယ်။အဲ့ဒီငါးဌာနရဲ့အောက်မှာလည်းဦးဇင်းတို့တက်ရင်းတွေကသူ့အစ်စ်အစ်င်ရှိတယ်။တောင်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့အောက်မှာတက်ရင်းတွေပေါ့ဥပမာ4 5 60တက်ရင်းတွေတက်ခွဲတွေပေါ့အဲ့ဒီတက်ခွဲတွေအစိတ်စိတ်တွေအများကြီးရှိသေးတယ်။တက်ခွဲအစိတ်စိတ်တွေအများကြီးရှိသေးတယ်။ဆိုတော့ဒီပြည်သူကာကွယ်တက်မာရင်ကိုအင်အားကထောင်နဲ့တောင်းနဲ့ချီပြီးရှိနောက်တစ်ခုကဦးဇင်းတို့ကချင်ပြည်နယ်တို့စကိုင်းတိုင်းတို့ KIA တို့ကရင်နီတို့ပေါ့နော် KIA တို့ကရင်နီတို့ဥမနာကားတွေပေါ့အဲ့ဒီစကိုင်းတိုင်းတို့ဒီကချင်ပြည်နယ်တို့ KIA မှာအင်အားဘယ်လောက်လောက်ရှိလဲဆိုရင်တအုပ်ဖုံးဖုံးတို့သိရသလောက်တော့ KIA မှာကို KIA မှာစစ်တင်တဲ့ဘယ်လောက်စစ်သားဦးကြီးဘလောက်ရှိတယ်ဆိုတာဘုံဘုံတို့မသိဘူးဒါပေမဲ့အဲ့ဒီ KIA တစ်ခုတည်းမှာကို KIA ကတက်မှာ10ထိရှိတယ် KIA တက်ကတက်ကနေ10ထိရှိတယ်သူ့မှာစစ်သားဦးကြီးအများကြီးပဲဒါကြောင့်ဦးဇင်းတို့စစ်တပ်ကိုသူတို့ပြောင်ပြောင်တင်းတင်းပြောင်ပြောင်တင်းတင်းတွန်းလှန်နိုင်တယ်ပြောင်ပြောင်တင်းတင်းတော်လှန်ရေးတယ် KIA ကသူ့မှာတက်ရင်တက်မှာ10ခုလောက်ရှိတယ်။အဲ့ဒီ KIA ရဲ့တက်မှာ10ခုလောက်အောက်မှာဒီကနေ့ပြည်သူဂျန်စီလူငယ်လေးတွေစစ်တင်တန်းတက်နေတာဘလောက်လောက်ရှိလဲဆိုရင်ဦးဇင်းတို့တောင်းချီကိုရှိတယ်။စစ်တင်တန်းတက်လို့အောင်မြင်ပြီးသွားကြပြီ။စစ်တင်တန်းပြီးလို့အောင်မြင်ပြီးသွားကြပြီ။အဲ့လိုစစ်တင်တန်းပြီးလို့တက်နေတုန်းနေလဲရှိတယ်အောင်မြင်ပြီးသွားတဲ့လူတွေလည်းရှိတယ်အဲ့ဒီ KIA တခုတည်းမှာကိုကဦးဇင်းတို့စစ်တင်တန်းတက်နေတဲ့လူငယ်လေးတွေတောင်းချီရှိတယ်တောင်းချီရှိတယ်ကဲဒါ KIA တခုပဲရှိစီရနော်ဦးဇင်းတို့အဲ့ဒီ KIA မှာစစ်အင်အားဘယ်လောက်ရှိတယ်ဆိုတာမသိဘူး
ဒါပေမဲ့အဲ့ဒီကင်းအာရင်မှာဒီကနေ့နွေဦးတော်လှန်ရေးကြောင့်စစ်တင်တန်းသွားတက်နေတဲ့လူငယ်လေးတွေကတောင်းချီရှိတကယ်ရေးစစ်သားတွေမပါသေးဘူးစစ်တင်တန်းတက်နေတဲ့လူငယ်လေးတွေရဲ့အဲအားပဲရှိသေးတယ်ဦးဇင်းတို့တောင်းချီရှိရဲ့အေးအေးမှလည်းပဲအဲ့ဒီလူပဲအေးအေးမှလည်းထောင်ချီရှိတယ်၄၅၆ထောင်ပြည်ဘူးရှိတယ်။ဒါစစ်သားတွေမဟုတ်စစ်တင်တိုင်းတက်တဲ့လူငယ်၄၅၆ထောင်ရှိတယ်။เนาะ၄၅၆ထောင်ရှိတယ်။နောက် KMU KMU ဆိုလို့ရှိရင်လည်းသူတို့ရဲ့တက်မှာတွေအများကြီးပဲ။အဲ့ဒီ KMU တက်မှာတွေပါဦးစင်းတို့အစင်မြင့်ဟိုကော့ဂရိတ်ဘတ်မှာဆိုရင်နော်ဟိုကော့ဂရိတ်ဘတ်မှာဆိုရင်အစင်မြင့်စစ်တန်တဲ့ကြောင်ရှိတယ်KMU ကော့ဂရိတ်ဘတ်မှာအစစ်မြင့်စစ်တင်တန်းကြောင်ရှိတယ်။အဲ့ဒီအစစ်မြင့်စစ်တင်တန်းကြောင်ပါကိုစစ်တင်တန်းတက်တဲ့လူတွေယာနဲ့ချီရှိ။အဲ့ဒီ KMU နယ်မြေတွေထဲမှာလည်းပဲဒီဦးဇင်းတို့ပြည်သူပေါ့ဂျန်စီလူငယ်လေးတွေစစ်တင်တန်းတက်နေတဲ့လူတွေထောင်းနဲ့တောင်းနဲ့ကိုချီရှိရှိရဲ့။ဒါကြောင့်ဦးဇင်းတို့ပြန်ပြီးပြောလိုက်မယ်ဆိုရင် KMU ရဲ့ပလောင်ရဲ့AA ရဲ့ KIA ရဲ့နောက်ပြည်သူ့ကာကွယ်ရေး NG အစိုးရဖွဲ့အစည်းရတဲ့ပြည်သူ့ကာကွယ်ရေးတပ်တွေအဲ့သူတို့ရဲ့အင်အားကတိမ့်နဲ့ချီရှိတယ်သူတို့ရဲ့အင်အားကတိမ့်နဲ့ချီရှိတယ်ဆိုတော့အဲ့တိမ့်နဲ့ချီရှိတဲ့စစ်အင်အားဦးဇင်းတို့တင်တန်းဆင်းကုန်ကြပြီဒီမေလမှာတင်တန်းဆင်းကုန်ကြပြီဆိုတော့တင်နန်းစင်းကုန်ကြပြီဆိုတော့မကြမီအချိန်တွင်းမှာဦးဇင်းတို့မြို့သိမ်းတိုက်ပွဲတွေစတော့ပြီဒါမယုံမရှိတကယ်ဖြစ်လာမယ့်ဟာဒီဖုံဖုံတို့ကဒီစစ်တင်နန်းတက်နေတဲ့နယ်မြေကလူတွေနဲ့ထိတွေ့မှုတွေရှိတယ်ထိတွေ့မှုတွေရှိတယ်ဆိုတော့အဲ့ဒီမှာစစ်တင်နန်းတက်နေတဲ့ဥယျကဘယ်လောက်ရှိတယ်အင်အားဘယ်လောက်ရှိတယ်နောက်အန်ယူဂျီရဲ့အယူကြီးရဲ့အောက်မှာစစ်တင်တန်းတက်နေတဲ့လူဘယ်နှယောက်ရှိလဲအင်အားဘယ်လောက်ရှိလဲဆိုတာခံမှန်းကြီးအားဖြင့်ဖုံဖုံတို့ယူဆလို့ရတယ်ဆိုတော့အဲ့ဒါတွေအကုန်လုံးပေါင်းလိုက်လို့ရှိရင်ဒီပြည်သူပေါ့ပြည်သူလူငယ်လေးတွေနဲ့ဖွဲ့စည်းထားတဲ့အယူကြီးအစိုးရဖွဲ့စည်းထားတဲ့ဒီပြည်သူကာကွယ်ရေးတက်မတော်ရဲ့ KIA ရဲ့ AA ရဲ့ KNU ရဲ့အဲ့ဒီအဖွဲ့အစည်းတွေဟာအကုန်လုံးပေါင်းလိုက်မယ်ဆိုရင်နော်တိမ့်နေချီပြီးရှိတိမ့်နေအဲ့ဒါတွေကအာရုံစစ်တင်တန်းတက်လို့တချို့ကပြီးကန်နေပြီတချို့ကပြီးကုန်ကြဆိုတော့ဦးဇင်းတို့နယ်ဘောင်းစုံမြို့ဘောင်းစုံမှာအဲ့ဒီတင်တန်းစင်းတဲ့ပြည်သူကာကွယ်တက်တယ်ရောက်နေကြပြီဒါပေမဲ့ပြည်သူတွေမသိဘူးပြည်သူတွေမသိဘူးဒါကြောင့်ဦးဇင်းတို့ပြည်သူတွေဟာဘယ်လိုတွေးထားရမလဲဆိုရင်ငါတို့မြန်မာနိုင်ငံကြီးကမကြခင်စစ်ဖြစ်တော့မှာကျင်းတေဘောက်ကိုစစ်ဖြစ်တော့မှာဘာကြောက်လဲဆိုလို့ရှိရင်ဦးဇင်းတို့ပြည်သူကာကွယ်တပ်တွေဟာအမျိုးမျိုးအနေနဲ့ရွာတိုင်းမှာအကုန်ရောက်နေပြီအကုန်ရောက်နေပြီထောင်နဲ့တောင်းနဲ့ချီပြီးတော့ကိုရှိတင်းနှန်းဆင်းတဲ့ဆင်းသွားတဲ့လူတွေဆိုတော့အဲ့ဒီထောင်နဲ့တောင်းနဲ့ချီပြီးရှိတယ်ဒီတင်းနှန်းဆင်းသွားတဲ့ပြည်သူကာကွယ်တပ်တွေဟာဦးဇင်းတို့မြန်မာပြည်ရဲ့အနှံ့အပြားမှာထောင်းနဲ့တောင်းနဲ့ချီပြီးတော့ကိုရှိတကယ်ရှိတကယ်ရှိဒါဒီကနေ့ဦးဇင်းပြည်သူကိုခွန်အားဖြစ်စေခြင်းလို့အားတက်စေခြင်းလို့အဲ့ဒီလျှို့ဝှက်ချက်တွေကိုဒါဒီကနေ့မှထုတ်ပြောတာဒီကနေ့မှထုတ်ပြောတာဆိုတော့အဲ့ဒီပြည်သူကာကွယ်ရေးတင်းနှန်းစင်ပြီးပြန်လာတဲ့တက်တွေဟာမြို့တိုင်းရွာတိုင်းနယ်တိုင်းမှာအလုံးရောက်နေကြပြီသူတို့တွေမှာလက်နက်တွေမရှိဘူးเนาะဒါပေမဲ့သူတို့စစ်တင်တန်းတက်ထားတဲ့အတွက်ကြောင့်သူတို့မှာတင်တန်းပြေဝပြီးတော့လှုပ်ချင်ကန်ချင်စိတ်ရှိတဲ့တက်ကြွနေတဲ့အဲ့ဒီလူငယ်ပြည်သူကာကွယ်တပ်တွေဟာအမျိုးမျိုးအနေနဲ့ရွာတိုင်းမှာရောက်နေပြီမကြတော့ဘူးဦးဇင်းတို့ပျောက်ကြားစနစ်တွေနဲ့ဒီစစ်တပ်ကိုမျိုးဖြုတ်ပြစ်တော့မှာဖြစ်တယ်မကြတော့ဘူးမကြတော့ဆိုတော့မဟာဗျူဟာဘာတွေလှုပ်ထားလဲဆိုရင်
ဒါတို့ကာကွယ်လျှို့ဝှက်ချက်ပေါ့ပြည်သူကိုအားတက်စေခြင်းလို့ဖုံဖုံကဒါဗဟုသုတအနေနဲ့အားတက်စေခြင်းလို့ပြောပြတာဒါတွေကလေပန်းတန်းစီပေါက်ပန်း40တွေရှောက်ပြောနေတာမဟုတ်ဘူးအားတက်စေခြင်းလို့ပြောတာတကယ်ကိုဦးဇင်းတို့ဒါခိုင်မာတဲ့သတင်းပေါ့နော်အားတက်စေခြင်းလို့ပြောတာဆိုတော့အဲ့ဒီမြို့တိုင်းရွာတိုင်းမှာတင်းနှံစင်ပြီးပြန်လာတဲ့ပြည်သူကာကွယ်တပ်တွေဟာထောင်နဲ့တောင်းနဲ့ချီပြီးတော့ရောက်နေကြပြီရွာတိုင်းမှာရှိတယ်မြို့တိုင်းမှာရှိတယ်နယ်တိုင်းမှာရှိတယ်ပြည်သူကာကွယ်တပ်တွေဘယ်သူမှမသိဘူးဘယ်သူမှမသိဘူးအဲ့ဒီပြည်သူကာကွယ်တပ်တွေဟာမြို့တိုင်းရွာတိုင်းကနေပြီးတော့ပျောက်ကြားစနစ်နဲ့တိုက်လာတာမဟာပြူဟာနော်ပျောက်ကြားစနစ်နဲ့တိုက်လာအေးအဲ့ဒီအရှိအနောက်တောင်မြောက်ဆိုတဲ့တိုင်းရင်သားတွေရဲ့ဒီပြည်သူကာကွယ်တပ်တွေဟာအပြင်းအထန်တိုက်လာဒါမဟာပြူဟာပဲသူတို့လှုပ်ထားတဲ့မဟာပြူဟာပဲနော်ဒါကြောင့်ဦးဇင်းတို့မင်းအောင်လှိုင်တို့စစ်တပ်ကကောင်းနေအရန်ကြောက်လာကြပြီကြောက်တဲ့အတွက်ကြောင့်မလို့အခုသူတို့တွေပြေးကုန်ကြပြီစီရီယန်တွေလုတ်ကုန်ကြပြီပြည်သူနဲ့ပူးပေါင်းကုန်ကြပြီအဲ့ဒါဘာကြောင့်လဲဆိုရင်ဦးဇင်းတို့ပြည်သူကာကွယ်တပ်တွေဟာနေပြည်တော်ထိတောင်ရောက်နေပြီအမျိုးမျိုးအနေနဲ့အကုန်ရောက်ကုန်ကြပြီဆိုတော့အဲ့ဒီအမျိုးမျိုးအနေနဲ့ရွာတွေမြို့တွေကနေပြီးတော့အဲ့ဒီပြည်သူကာကွယ်တပ်တွေကအထက်ကနေတိုက်ပျောက်ကြားစနစ်နဲ့တိုက်အပြင်ကနေဘယ်သူတိုက်မလဲဆိုရင်အပြင်က KIA တို့ AA တို့ဦးဇင်းတို့ပတ်လောင်တို့အခုကရင်တို့ KMU တို့ကတိုက်မှာ KMU မှာလည်းပဲဦးဇင်းတို့အရန်တပ်သားဆိုတာရှိတယ်အမြဲတမ်းစစ်သားဆိုတာရှိတယ်အရန်တပ်သားကတာမန်လူလိုပဲဦးဇင်းတို့နိုင်ငံခြားတွေမှာအလုပ်သွားလုပ်ကြတယ်ဟောစီးပွားရေးတွေရှာကြတယ်ဒါအရန်တက်သားတွေအမြဲတမ်းစစ်သားကကြတော့သူတို့တက်မာဒီမှာနေရတယ်အခုဦးဇင်းတို့မြန်မာနိုင်ငံရေကင်းကြီးဖြစ်တဲ့အချိန်မှာအဲ့ဒီကရင်လူငယ်တွေဟာရောက်တဲ့နေရာကနေပြီးတော့နိုင်ငံခြားတော့မဆိုလိုဘူးပေါ့ဒီပြည်တွင်းနဲ့ပေါ့မြန်မာနိုင်ငံပြည်တွင်းနဲ့ရောက်တဲ့နေရာကနေပြီးတော့ KMU ကိုပြန်ပြီးတော့စစ်တင်တဲ့အထူးတင်တဲ့ပြန်တက်ရတယ်နော်KMU မှာကရင်နေအရန်တပ်သားဆိုတာရှိတယ်အဲ့ဒီအရန်တပ်သားတွေကတာမန်လူတွေပဲအခုအဲ့ဒီတာမန်လူတွေကို KMU ကပြန်ခေါ်ပြီးတော့စစ်တင်တဲ့အထုတင်တဲ့နေပေးပြီးသွားပြီသူတို့တွေကလည်းအခုစစ်တင်တဲ့တက်ပြီးသွားပြီစစ်တင်တဲ့တက်ပြီးသွားပြီဒါကြောင့်ဦးဇင်းတို့ KMU နေမိတဲ့မှာလည်းပဲဒါကရင်မှန်တယ်မြတ်အားလုံးကစစ်သားတွေကြီးပဲကချင်နယ်ပြည်မှာလည်းပဲကချင်မှန်သမယအားလုံးကစစ်သားတွေကြီးပဲရခိုင်ပြည်မှာလည်းရခိုင်မှန်သမယအားလုံးကစစ်သားတွေကြီးပဲသူတို့ပြေးစရာနေရာကိုမရှိတော့တာဘလို့မှကိုပြေးလို့မရတော့ဦးဇင်းတို့စဉ်းစားကြည့်ကရင်လူမျိုးဘလောက်ရှိလဲအဲ့ရှိသမယဟာအကုန်စစ်သားတွေကြီးပဲကချင်လူမျိုးဘလောက်ရှိလဲရှိသမယအကုန်လုံးစစ်သားတွေကြီးပဲရခိုင်လူမျိုးဘလောက်ရှိလဲအဲ့ဒါရှိသမယယောက်ျားလေးတွေအကုန်လုံးအစစ်သားတွေကြီးပဲရိုးရိုးတာမန်လူတယောက်မှမပါဘူးကရင်မှန်သမျှယောက်ျားလေးတွေအကုန်လုံးစစ်သားကချင်မှန်သမျှယောက်ျားလေးတွေအကုန်လုံးစစ်သားအေးရခိုင်မှန်သမျှအားလုံးယောက်ျားလေးတွေအကုန်လုံးစစ်သားပဲအကုန်တင်တဲ့တက်ပြီးအကုန်ကြပြီနော်